ယေရုရှလင်မြို့တိတ်ကအကောင်းဆုံးကြောက်တည်နေဘုရားသခင်ကစောက်ထားတာလမ်းကရွှေခင်းလာတယ်ဒါမဲ့ယေရုရှလင်မြို့တိတ်ထဲကိုရောက်သွားရင်ဘာမှရှိဘူးလဲဆိုတော့ဗိမာန်တော့မရှိဘူးဘုရားသခင်တင့်ကိုဘာသာရေးသမားပြန်ဖြစ်စေချင်တာမဟုတ်ဘူးဘုရားသခင်ရဲ့ကနှုတ်ဦးရည်ရွယ်ချက်ကဘုရား prosperity ထဲမှာထားချင်တာ prosperity ထဲသွားလို့ဘုရားနဲ့ဝေးသွားတာမဟုတ်ဘူးတကယ်တော့ဘုရားသခင်နဲ့နှီးခြင်းနဲ့ prosperity ကဆက်ဆက်မှုရှိတယ်။ဘုရားသခင်နဲ့အကျွမ်းဝေမိတာဖွယ်လို့ထိုးထိုးပြီးမှကောင်းစားခြင်းလို့ရောက်တယ်။ကောင်းစားခြင်းနဲ့ဘုရားနဲ့နှီးတာတွဲနေတယ်။ဆင်းရဲတာနဲ့ဘုရားနဲ့ဝေးတာတွဲနေတယ်။အာဒံနဲ့အီဝါကအပြစ်လုပ်ပြီးဘုရားနဲ့ဝေးတာနဲ့ဘုရားကမြေကြီးကိုစပြီးကျိန်တယ်။အာဒံချွေးထွက်ပြီးအလုပ်လုပ်ရမယ်။ထွေးထွက်ပြီးအလုတ်လုံးမှပဲစားရမယ်။ကြည်အလုတ်တွေခက်ခဲလာတာအလုတ်တွေကျန်းလာတာထွေးထွက်ပြီးအလုတ်လုံးရတာအလုတ်တွေရှားတာလစာနေတာလုတ်ခက်ခဲတာပင်မန်းတာဘာကြောင့်လဲဘုရားနဲ့ဝေးသွားတာကြောင့်ချွေဝခြင်းနဲ့ဘုရားသခင်နဲ့နီးကပ်ခြင်းကဆက်ဆက်မှုရှိတယ်ဘုရားသခင်တင့်ကိုပေးချင်တာချွေဝခြင်းဖြစ်တယ်ဒီနေ့ချွေဝခြင်းကိုလိုချင်တဲ့ဆန္ဒတင့်မှာရှိဖို့လိုပြီမောင်ရင်တင်ယေရုရှလင်မြို့တက်မှာနေတတ်မှာမဟုတ်အာမင်ဒီယေရုရှလင်မြို့တက်မှာနေတတ်မှာမဟုတ်တင့်ကိုဘုရားကြွယ်ဝခြင်းပေးခြင်းဘာလို့ဆိုယေရုရှလင်မြို့တက်မှာနေတတ်ကြွယ်ဝခြင်းကို practice လုပ်ပါကြွယ်ဝခြင်းအတင်းအတွက်ဖြစ်တယ်ဘုရားကနဦးဖန်ဆင်းကလေးကကြွယ်ဝစီဖို့နဲ့ကြွယ်ဝခြင်းနဲ့ထားဖို့ဘုရားဖန်ဆင်းတယ်အာမင်ကျွန်တော်တို့ဘုရားသခင်ကပျော်ရွှင်မှုနဲ့ထားခြင်းနဲ့ဘုရားရှင်ဖြစ်တယ်ကျွန်တော်ဘုရားသခင်ကချွေးထွက်ပြီးအလုတ်လုတ်စေခြင်းနဲ့ဘုရားရှင်မဟုတ်ဘူးချွေးထွက်ပြီးအလုတ်လုတ်ပြီးနည်းနည်းတက်တာတဲ့ကဂျေဇုတော်ချီးမွမ်းစေခြင်းနဲ့ဘုရားရှင်မဟုတ်ဘူးချွေးမထွက်ပဲနေရတဲ့ဘဝတွေမှာနေခြင်းနဲ့နေစေခြင်းနဲ့ဘုရားရှင်ဖြစ်တယ်အာမင်ဟာလေလုယာဟာလေလုယာအကြောင်းယေရှုကအသွေးသွန်းတာတောင်မှချွေးရနေစသွန်းတာယေရှုရဲ့ချွေးဆက်တွေကသွေးခဲခဲ့သူဖြစ်လာအသွေးသွန်းတာပထမဦးဆုံးအသွေးသွန်းတာအသွေးသွန်းတာသင်ရဲ့ prosperity အတွက်ဖြစ်တယ်ချွေးထွက်ပြီးအလုတ်လုံးမှစားရမယ့်အာဒံကိုဘုရားကအဲ့အသွေးတော်နဲ့ပြန်ဖြတ်သိမ်းပေးတယ်အဲ့ဒါတွေကိုအဲ့ cast တွေကိုအသွေးနဲ့ပြန်ဖြတ်တယ်ဘယ်မှာလဲဆိုအေဒင်ဥယျာဉ်မှာဆုံးရှုံးခဲ့တဲ့ power prosperity power ဘုရားခေတ္တရှိမဲ့ဥယျာဉ်မှာပဲပြန်သွေးသွန်းပေးတယ် hallelujah ဘုရားနဲ့သွန်းပေးဆိုအဲ့ချွေးရနေပဲပြန်သွန်းပေးတယ်သင်ဘုရားချွေးမထွက်စေချင်ဘူးသင်ဘုရားရှင်ဒီနေ့မှာနားလဲစေချင်တယ် hallelujah ငါဘွားကပင်ပန်းပြီးအလုတ်လုတ်ပြီးစားမယ်သူမဟုတ်ဘူးငါ့ကိုဘုရားရှင်ကြွေးဝါခြင်းထဲမှာထားခြင်းလေ။ဒါဆိုရင်ဘာဖြစ်လို့ယုံကြည်သူတွေကမကြွယ်ဝခြင်းလာလဲ။စာတန်ကကျွန်တော်တို့ကိုလိမ့်စားတယ်။ကျွန်တော်တို့ရဲ့ mindset ကြွယ်ဝလာဖို့တွေးမှသူသိကြောက်တယ်။ဘာလို့မတွေးစေချင်။ယောဘကိုကြည့်တဲ့အခါပထမဦးဆုံး meeting သွားထိုင်တာပါလေစာတန်။ဆင်းရဲအောင်လို့စင်ရအောင်လို့ယောဘကြွယ်ဝနေသေးသည်ဘုရားကိုချစ်မှာဒါကြောင့်စင်ရအောင်လို့ပြီးချစ်လားမချစ်လားကြည့်ရအောင်စာရန်တိတဲ့ယောဘပတ်စံကြွယ်ဝနေသေးသည်သူနဲ့ဘုရားနဲ့ကတိတ်ရင်းနေနေမှာစာရန်ကခရစ်ယာန်တွေကိုမချမ်းသာစေချင်ဘူးမကြွယ်ဝစေချင်ဘူးသင်ကြွယ်ဝလာတဲ့အခါသင်တွေးတဲ့အတွေ့အကြုံမတူတော့သင်ပတ်စံရှိလာတဲ့အခါသင်စဉ်းစားတာတွေမတူတော့ตาฤกောင်းเนี่ยအလုပ်တွေကိုလုပ်ချင်ဖို့ตาฤกောင်းเนี่ยအတွေးခေါ်ရရဖို့อ่ะไอ้အတွေးခေါ်ရကို produce လုပ်တာ money ဖြစ်တယ်ကောင်းเนี่ยအတွေးခေါ်ရကပတ်စံဖြစ်လာစေသူไอ้ပတ်စံကပို့ကောင်းเนี่ยအတွေးခေါ်ဖြစ်လာစေ hallelujah ဘုရားကင်းတင်ကိုစွတ်ကောင်းကြီးပေးတဲ့ခါသင်ကตาฤกောင်းတာတွေလုပ်ချင်တာလေအာဗြဟံကောင်းကြီးစွတ်ရတဲ့ခါပတ်စံအရင်ရတဲ့ခါဘာပြောလဲငါမိမတင်ကြိုင်းနေကြိုးဖို့အတွက်ညီငါအလကားမယူဘူးကြည်ပိုကောင်းတဲ့အထွေးခေါ်ရတယ်ပတ်စံရှိတယ်ပတ်စံသာမရှိရင်သွားပြီးချီးပါပတ်စံမရှိရင် तू အဲ့တင်းချိုင်း तू ရောသူမိမဖြစ်တယ်လို့သွားတဲ့ကြိုးဘာဖြစ်လို့ तू အကောင်းဆုံးတဲ့ကြိုးဘာဖြစ်လို့အဲ့တဲ့ကြိုးမဲမြေကို तू ဝဲလဲပတ်စံရှိလို့ဖြစ်ပိုကောင်းတဲ့အထွေးခေါ်ဘုရားရတယ်ပတ်စံရှိတဲ့အချိန်မှာရတယ်ဘုရားရှင်တင့်ကိုပိုကောင်းတဲ့အထွေးခေါ်ပြီးပေးခြင်းတယ်ဒါကြောင့်တင့်ကို तू ပတ်စံပေးခြင်းတယ် hallelujah abraham abraham တော်တော်မင်းကြီးရှိရဘာပတ်စံမှမယူမင်းကြီးကအာဗြဟံကိုငါပေးထားတာပါကွာလို့ငါအပြောမခံခြင်းလို့တဲ့အချီမြင်တပင်းအောင်မယူတဲ့
ဘုရင်တော်မှအာဗြဟံကပေးထားတယ်လို့ပြောလို့မရအောင်အာဗြဟံဘုရားပေးတယ်ပဲပြောတယ်။ဘာဖြစ်လို့အာဗြဟံအဲ့လောက်ကောင်းတဲ့အတွေးခေါ်ရတာလဲ။ပတ်စံရှိလို့ဖြစ်တယ်။အပြားမရှင်ရတာအကုန်ယူ။ဟာလေလုယာ။အာဗြဟံ level ထဲမှာအသက်ရှင်ခွင့်ရဖို့အာဗြဟံမျိုးဆက်တည်။ယေရှုနဲ့ဆက်ဆိုင်ရင်တခြားလူရဲ့အမျိုးမဟုတ်တော့အာဗြဟံမျိုးဖြစ်သွားတာ။ယေရှုနဲ့ဆက်ဆိုင်ရင်အာဗြဟံအမျိုးနွယ်ပင်ဖြစ်၍ဂရိတော်၌အမွေခံရမှာတည်ကြတယ်။ဟာလေလုယာ။ဖယားသခင်ကအဲ့ဒီအမွေခံမဲ့ဂရိကိုပေးထားတယ်။အာဗြဟံကြွေဝတဲ့ stick ထဲမှာကျွန်တော်တို့နေရမယ်။အာဗြဟံချမ်းသာတဲ့ level ထဲမှာကျွန်တော်တို့နေရမယ်။